ရှင်2024ခုနှစ်ဩဂတ်လ23ရက်နေ့တောက်ကြနေမနက်ခင်းသတင်းများကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံတွင်စစ်တပ်အာဏာသိမ်းပြီးမှ3နှစ်ကျော်ကာလရောက်ရှိလာချိန်တွင်ရှေ့အလားအလာများကိုမြင်တွေ့နေရတယ်လို့တပ်မတော်ဆိုတဲ့စစ်တပ်ကလည်းဆက်ရှုံးနေပြီဖြစ်ကြောင်းတီမောနိုင်ငံတမရဟိုဆေးယာမိုးစ်ဟိုတာကပြောဆိုလိုက်တဲ့ဆိုတဲ့တဲ့စကိုင်းတိုင်းမုံရွာမြို့နယ်မှာဩဂတ်လ18ရက်နေ့ညနေပိုင်းကအရက်သား40နီးပါးကိုစစ်ကောင်စီတပ်တွေဖမ်းဆီးသွားပြီးဩဂတ်လ22ရက်နေ့အထိပြန်လည်လွတ်မြောက်လာခြင်းမရှိသေးဘူးဆိုတဲ့တဲ့နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားပါမယ်ရှင်။မြန်မာနိုင်ငံတွင်စစ်တပ်အာဏာသိမ်းပြီးမှ3နှစ်ကျော်ကာလရောက်ရှိလာချိန်တွင်ရှေ့အလားအလာများကိုမြင်တွေ့နေရတယ်လို့တပ်မတော်ဆိုတဲ့စစ်တပ်ကလည်းစိတ်ရှုံးနေပြီဖြစ်ကြောင်းတီမောနိုင်ငံတမရဟိုဆေးယာမိုးစ်ဟိုတာကဩဂတ်လ22ရက်နေ့ကပြုလုပ်ခဲ့တဲ့မြန်မာနယ်ဦးတော်လှန်ရေးအောင်မှုများအကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အွန်လိုင်းမှာဆွေးနွေးစဉ်ပြောကြားခဲ့တယ်လို့တင်ပြရရှိပါတယ်ရှင်။ဒီကနေ့ဆိုအာနာသိန်းနာ၃နှစ်ပြည့်မှာမျှော်လင့်ချက်တွေအရှိအလားအလာကိုမြင်လာရပါပြီ။တက်မတော်ဆိုတဲ့စစ်တပ်ဟာဆစ်ရှုံးနေပြီ။နိုင်ငံရေးစစ်မျက်နှာမှာလည်းစရှုံးနေပြီ။ကဏ္ဍအလုံးမှာကြရှုံးနေပါပြီ။လေးစားခံရမှုဆုံးရှုံးသွားတယ်။ပြည်သူလူထုနဲ့နိုင်ငံတကာအတိုင်းအဝိုင်းရဲ့လေးစားမှုနဲ့ယုံကြည်မှုတွေအလုံးဆုံးရှုံးသွားခဲ့ပြီဖြစ်တယ်လို့တီမောတက်မတော်ကပြောပါတယ်။ထို့ကြောင့်ဒီမိုကရေစီအရေးတိုက်ပွဲဝင်နေကြသူများနဲ့တော်လှန်ရေးအဖွဲ့များကအသာစီးရနေတဲ့အခြေအနေဖြစ်တဲ့ပြင်မှန်ကန်ရိုးပြောင်းစွာနဲ့ဆက်လက်တိုက်ပွဲဝင်ကြရန်လည်း၎င်းကပြောဆိုခဲ့တယ်လို့သိရှိရပါတယ်။အယက်သားပြည်သူများအပေါ်တွင်နိုင်ထက်ပြုတ်ကျင့်အကြမ်းဖက်မှုမျိုးဖြစ်မလာစေရန်လက်နက်ချခြင်းတို့မဟုတ်ဖမ်းမိတဲ့စစ်တုံးပန်းများကိုနှိပ်စက်ခြင်း၊ကွပ်မျက်ခြင်းများကိုမပြုလုပ်ရန်ပြည်သူလူထုဖြစ်စေ၊နိုင်ငံရေးသမားဖြစ်စေ၊စီးပွားရေးသမားဖြစ်စေ၊မိသူမိဝါဖြစ်စေစစ်တပ်ကိုထောက်ခံခဲ့တဲ့တိုင်နှင်းပန်းမှုများမပြုတ်လောက်ရန်လိုကြောင်းမြန်မာစစ်တပ်ထက်ပိုကောင်းတဲ့အဆင့်အတန်းမြင့်မားတော်သူများအပြင်ပြသတင်ကြောင်းနဲ့ပြောဆိုခဲ့တယ်လို့သိရှိရပါတယ်။ဒီမိုကရေစီတိုက်ပွဲဝင်သူတွေနဲ့မြန်မာဒီမိုကရေစီတော်လှန်ရေးမှာအောင်နိုင်သူတွေကိုကဘာကစံနမူနာယူရမယ့်သူတွေဖြစ်အောင်ပြုမူပါ။ကိုရမယ့်အခွင့်အရေးတွေကိုပြန်ပြီးတိုက်ယူနိုင်ခဲ့တယ်။အချုပ်အခြာအာဏာတွေကိုပြန်ပြီးရယူခဲ့တယ်။ဒေါသတွေလက်စားချေမှုတွေနဲ့ရက်စက်ဖိနှိပ်မှုတွေကဲနဲ့လွတ်လပ်တဲ့နိုင်ငံအဖြစ်စံနမူနာယူဖွဲ့လူအတိုင်းဝိုင်းကိုတည်ဆောက်လိုက်ပါမိတ်ဆွေတို့ဟာမျော်လင့်ချက်အပြည့်နဲ့ကြွယ်ဝတဲ့နှွေးဦးအစ်စ်ကိုဥစားမဲ့သူတွေဖြစ်တယ်လို့၎င်းကဆိုပါတယ်။ဒါ့အပြင်မြမအရေးကိုအကောင်းဆုံးကူညီသွားမည်ဖြစ်ပြီးမြန်မာနိုင်ငံသားများရဲ့လွတ်လပ်ရေးနဲ့ဒီမိုကရေစီအရေးလှုပ်ရှားမှုများတွင်နိုင်ငံတကာအတိုင်းဝိုင်းရဲ့အကူအညီများလိုအပ်နေကြောင်းကိုလည်းလက်မလွတ်စတမ်းကမ္ဘာကောင်းဆောင်များနဲ့တွေ့ဆုံခြင်းပြောပြနေခဲ့ကြောင်းလည်း၎င်းကဆက်ပြောဆိုခဲ့တယ်လို့သိရှိရပါတယ်။စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းတီမောနိုင်ငံဟာ NUG အပါအဝင်စစ်အာဏာသိမ်းမှုကိုဆန့်ကျင်တဲ့နှွေးဦးတော်လှန်ရေးစစ်နွယ်သူများအလုံးကိုနိုင်ငံသမ္မတကိုယ်တိုင်အများရှိတွင်ထင်းထင်းပေါ်ပေါ်ထောက်ခံအားပေးနေတဲ့အရှိတောင်အာရှရှိနိုင်ငံတစ်ခုလည်းဖြစ်တယ်လို့တင်ပြရရှိပါတယ်ရှင်။နောက်ထပ်တင်ဒီပုံအနေနဲ့စကိုင်းတိုင်းမုံရွာမြို့နယ်မှာဩဂတ်လ18ရက်နေ့ညနေပိုင်းကအရက်သား40နီးပါးကိုစစ်ကောင်စီတပ်တွေဖမ်းဆီးသွားပြီးဩဂတ်လ22ရက်နေ့အထိပြန်မလွတ်သေးပေဘူးလို့မုံရွာမြို့ခံများထံကတင်ပြရရှိပါတယ်ရှင်။ဩဂတ်လ18ရက်နေ့ကမုံရွာတောင်အရက်ကွယ်ကန္နာလန်းကဦးစော်ညွန့်ပိုင်ရဲ့တဲယောင်းဝယ်ရေးလုပ်ငန်းမှာလက်နက်ကင်အဖွဲ့တွေဝင်ရောက်ပစ်ခတ်ခဲ့တာကြောင့်အသက်မပြည့်သေးတဲ့ကလေးနှစ်ဦးအပါအဝင်၅ဦးသေဆုံးခဲ့တယ်လို့သိရှိရပါတယ်။အဲ့ဒီညမှာပဲရွှေကုန်းရက်ကွက်နဲ့မုံရွာတောင်ရက်ကွက်မှာနေထိုင်တဲ့ဒေသခံတွေဖမ်းဆီးခံရပြီးမိသားစုတွေနဲ့အဆက်အသွယ်မရသေးဘူးလို့သိရှိရပါတယ်။ဖမ်းဆီးခံရသူတွေထဲမှာအသက်20အရွယ်ကနေ40ကျော်အထိအမျိုးသမီးအမျိုးသားအရွယ်ဆုံးပါဝင်နေတယ်လို့လုံချုံရေးအရာအမည်မခေါ်လို့တဲ့မုံရွာမြို့ကန်တဦးကပြောပါတယ်။ဖမ်းသွားတဲ့သူတွေကိုမုံရွာရဲစခန်းမှာအဖမ်းခံထားရတာကလွယ်လို့ကျန်တော်အခုထိစုံစမ်းလို့မရသေးပါဘူး။အများစုကအမျိုးသမီးတွေဖြစ်ပါတယ်။ဘာကြောင့်ဖမ်းတယ်ဆိုတာလည်းမသိရဘူးပေါ့လို့၎င်းကပြောပါတယ်။မုံရွာတောင်ရက်ကွက်ကန္နာလန်ကဦးစော်ညွန့်ပိုင်ရဲ့တဲယောင်းဝယ်ရေးလုပ်ငန်းမှာတနက်နဲ့ပြစ်ခတ်တက်ပြတ်သွားသူတွေဟာဘာတူလဲဆိုတာအခုထိမသိရှိရသေးဘူးလို့ဒေတာခန်တွေကပြောပါတယ်။နိုင်ငံရေးအကြံသားများကိုညင်ဆောက်ဆောင်ရေးအသင်း AABB ရဲ့ဩဂတ်လ22ရက်နေ့အထိစီးရင်နေရအာနာသိန်းကာလအတွင်းလူ1000ကျော်ကိုအကြမ်းဖက်စစ်တပ်ကဖမ်းဆီးထားပြီးအဲ့ဒီအထက်က6000ကျော်ဟာထောင်ဒဏ်ချမှတ်ခံထားရတယ်လို့တင်ပြရရှိပါတယ်ရှင်။နောက်ထပ်တဲ့တဲ့တဲ့ဘုတ်အနေနဲ့ရခိုင်ပြည်နယ်မှာအာရခတပ်တော် AA တိမ်ပိုက်ခံထားရတဲ့မြို့နယ်များမှာထွက်ပြေးလာကြတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးများကိုအရာဝတီတိုင်းရှိမြို့နယ်တချို့တွင်အစာထိုးပြန်လည်ဖွင့်လှစ်နေကြတယ်လို့တင်ပြရရှိပါတယ်ရှင်။ကြုံပျော်မြို့နယ်ရှိပညာရေးမှူးရုံးတွင်တန်တွဲမြို့နယ်ပညာရေးရုံးကိုတွဲဖက်ဖွင့်လှစ်ထားပြီးရုံးလုပ်ငန်းများဆောင်ရွက်နေကြောင်းသိရှိရပါတယ်။တန်တွဲမှာတက္ကသိုလ်ဝန်ထမ်းအောင်တဲ့သူတွေကြုံပျော်မှာအောင်လက်မှတ်စထုတ်ပေးမယ်လို့ကြေညာထားတယ်။စစ်ဖြစ်နေတာဘယ်သူကလာထုတ်နိုင်မလဲသူတို့လည်းစစ်ကောင်စီကမဖြစ်မနေတာဝန်ထမ်းဆောင်ရမယ်ဆိုလို့ရုံးဖွဲ့နေရတာထင်ပါတယ်လို့ပညာရေးမှူးရုံးနဲ့နေဆက်သူတဦးကပြောပါတယ်ပတိမျိုးရှိတက်တော်ဦးစီးဌာနတိုင်းရုံးနဲ့ခရိုင်ရုံးများတွင်လည်းရခိုင်ပြည်နယ်မှာညှို့မှုအဆင့်ထိပြောင်းရွှေ့လာပြီးရုံးတွဲဖက်ဖွင့်လှစ်နေပြီးကန္နာလန်အမှတ်18တစ်ဆက်တွင်စစ်ပြေးလာတဲ့တက်တော်ဝန်ထမ်းများနေထိုင်နေကြောင်းသိရှိရပါတယ်အာရခတပ်တော် A ရဲ့တိုက်ခိုက်တိမ်ပိုင်မှုကြောင့်တန်တွဲနဲ့ကွာမြို့များမှာ
Sigamzi Laukan Wenemia, Eawadi Dain Dwin Pila Jabi, Now Bai Mio Nemia Dwin, Dwin Pai Yon Apie Pun Leyen Nyon Jatabi, Now Bai, Wenten Lain Tem Mia Apie, Yashi Mia Ma, Ni Ingayan Ni Tai Mu Mia, Mia Pia La Jang, Dita Kem Mia Tanga, Dating Yashi Varishim. နောက်ထပ်တဲ့တင်ပြပုံအနေနဲ့မန္တလေးတိုင်းတောင်နာမြို့နယ်ရှိဒန်းတိုင်ရွာကိုအကျန်းဖက်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်ခြင်းကြောင့်နေအများထိမှန်ပျက်စီးခဲ့ကြောင်းတောင်နာမြို့နယ်လူလူလှုပ်ရှားမှုကော်မတီမှတာဝန်ရှိသူတို့ထံကတင်ပြရရှိပါတယ်ရှင်။ဩဂတ်လ20ရက်နေ့နေ့စနေနေ့လေးဆန်းငါးမိနစ်ခန့်တွင်တောင်နာမြို့နယ်ဒန်းတိုင်ရွာကိုတောင်နေတာပေါ်တွင်တပ်ဆွဲထားတဲ့အကျန်းဖက်စစ်
ပြည်သူတွေကိုအကြမ်းဖက်ဆက်တဲ့ကလက်နက်ကြီးဖြင့်ပစ်ခတ်ခြင်းကြောင့်စာတင်ကြောင်းတစ်ကြောင်ထိခိုက်ပျက်စီးခဲ့ရကြောင်းခရန်ယူဘဟုထမ်းမှသိရှိရပါတယ် August 22日，蒙略丹奈纳萨林尼坎顿，雷罗缪奈顿是詹佩斯的耶卡利亚尼亚超市里的人啊。第二日是妈妈兰纳吉叔叔帮雷龙撇开开呀，某口吉瓦顿呢，万车吉瓦多尼加亚宝贵开比，某口吉瓦是沙丁江的龙兰纳吉提麦加撇西开江的是亚巴林。August 张公子原理论再要把关开的路，这天也是八日生。老太太的人都帮你呢，马贵大娘没有呢，该多嘛，就要得要嘛，出来的这番事的是张姑，差别太开呀，是打算的五对双比，俺屋里那家阿娘看看，人呢是十来年开也没登记也是开张，明白个怕呢，阿娘没得帮助嘛，当回去都没听个，这天也是八日生。 August 2日，那些第一年的那超难看的，广东嘛，学的最远的，而且差别，你那不完全只有苗古，可说路也没少偏心的，江北市的市长古，苗苗的转，多人一样数苗的，其他转多人一样数苗个，不帮大家开张的是哑巴的。说白提对大伯转，江北市大老三的老等是哑巴的，而江北市讲是大大苗他妈，MA1超了，MA2到了。 MA11的嘞，MA4的嘞，MA11的嘞，G3的嘞，79mm的嘞，BA的呀的嘞，G3G的呀，过剩那档，MAG10呀，超剩困那档，过妈妈G的呀，过剩超档，超剩妈妈阿婆的婆，70的妈妈阿婆阿婆，40的妈妈阿婆阿婆，20的妈妈阿婆阿婆，伊那个东婆，阿婆G阿婆东婆，来别的东龙嘞，阿差别是阿咪阿爹，等是阿咪开张的是阿爸的。 อสุบะไต้ไข่หมูกุ้งยายปากกาผาปะโคกุขยันเตยเอ็มเอเนชชาวคนเตยเอ็มยาปากกาผาตะบังสูเอ็มเอเตยเอ็มปะโคกุสุพเอ็มมูอาร์ควิดบีบีดีเอชแชมโฟอันยามีตะบังสูแกมาตะบังสูบีเอลไวน์ตะพเวปีเคยูตูเรมซาจาปีดูกาเกย์ตะพเวเวมเปลวยปีดูกาเกย์ตะพเวกะลองปีดูกาเกย์ตะพเวมยายอันเลนันเปียวจาตะพเวปีเอลซีตะบังสูทามินจีตะพเว Just a revolution for ne, a chado data drain, lena jing ne, a poemia, drone da poemia, bubang lo sound kera pietelo, the den yashi barishim. Now that the end of bone, eh, Iowa di dine, mia amune, jankim unit do drain, e ne pidia da poemia, when yau takai mesu, the den jam, a jam pesta ga pidu miago, gensau kanga, we jimia, a den tama, chinchau tang kanijang, did I be do mia tama, the den yashi barishim. ยังเอาเมียวเนเน่จังเข้มเมียวเนกูอีเน่ปีเดียตะเผยเมียวควรยังได้ใครไม่สู้เลยแต่เดียวเมียจังอาจารย์เป็นสุดเด็กกะจีว่าลงชงยี่เผยเมียวเผยสิกะอเมียวตาเนี่ยเมียวจะมีเมียกูอะไรจะเก่งสร้างอะไรไม่รู้สุกะแต่ยังจะขายสินในจังที่ชี้อาบาริมอะคุยไปมาอีเอาวันที่ได้กูอีก็เลยวันได้ไหมปีเดียก็เลยวันได้ไหมแต่เดี๋ยวนี้ก็เลยทวนนี่ดองอาจารย์เป็นสุดเก่งสิกะจังเลยบีปีดูกูพี่นี่ได้เลยลูกสาวนี่ได้บาลูที่ได้แข่งปีดูดูกะเปียวบาริม ถ้าเป็นเส้นมุทันเมตุมีอากูเท่าเป็นยังรู้สึกว่าจะเป็นเส้นกางสีตาตามีอากาเมื่อจะงาถามมาตาตามเจอที่เอาเชียวยิ้มมีอันเนี่ยยังเอ็มมีอากาแต่ยังจะเข้าแข่งจะมีอะไรเล่าสาวในจังที่ชี้อาบาริมอะคุกอาชวารีมาลุงเอเดลุเล่ไปเนี่ยไม่ชีรอบุปีบ้ากูเอาแลนป่วยซานในปีดากับปีกอมีแต่ช่วงก็เอ็มมาไม่ชีบีโออาทิตย์ไม่สุดฤทธิ์ขนาดชาวในจาระเลยชี้เอ็มอาจารย์เป็นเส้นกางสีตาตั้งนานแล้วมาเสียชีวิตเส้นมุทันบุลูกพ่อมีอะไรตีจาริม เอาวันที่ได้งานยี่นี่เดือนสุดไปไหมนายงานยี่สิบเอ็ดเชนี่ตีจาริมแต่ช่วงก็เราอันนี้เอซ่าชาวปีโอเส้นกางสีขายหนาลบีปีดูโกพี่ในนี่เด้
အခုကြီးနဲ့တလန်းနေအစိုးဆုံးမယ်အခုစစ်မှုထမ်းဖို့လူမပေးနိုင်တဲ့ရွာတွေမှာပတ်စံအတင်းအကျောက်နေတာပါကျွန်တော်အင်ကဆိုတတောင်းပေးလိုက်ရတယ်စစ်မှုထမ်းတဲ့သူကိုထောက်ပံ့ဖို့လို့ပြောတယ်ခုလိုကုန်ဈေးနှုန်းနေကြည့်ပြီစာဝတ်နေရေခက်ခဲနေကြတဲ့အချိန်မှာဘယ်ပြည်သူမှသူတို့ကိုမပေးချင်ကြဘူးသူတို့ပြန်သွားတဲ့အခါမှာချိန်ဈေးနေကြတာလို့ဒေတာခံပြည်သူတို့ကပြောပါတယ် ဒါအပြင်ဟင်တာရခရိုင်ပါကပါကလည်းမြို့တိုင်းတိုက်ဝင်များဆင်နွှဲနေပြီးအကြမ်းဖက်စစ်ကောင်စီကိုတိုက်ထုတ်ပြီးချိန်တွင်အုပ်ချုပ်ရေးယန္တရားအကောင်စီရန်အတွက်အဖွဲ့ဝင်တပ်များတရဝင်းဖိတ်ခေါ်ထားကြောင်းဒေတာခံများထံကတင်ပြရရှိပါတယ်ရှင်။နောက်ထပ်တဲ့တင်တဲ့ပုံအနေနဲ့ကရင်နီပြည်လွိုက်ကော်မြို့မှာစစ်မှုထမ်းမဲ့သူရှိတာကြောင့်စစ်မှုထမ်းဟောင်းတွေကိုအရှိပိုင်းတိုင်းစစ်ဌာနချုပ် ရပါခတိုင်းမူကိုရိုင်းစီယုံနေရတယ်လို့ဌာနဆိုင်ရာနဲ့နေဆက်သူများထံကတင်ပြရရှိပါတယ်ရှင်။ဩဂတ်လ27ရက်နေ့နေ့လယ်ပိုင်းကလွိုက်ကော်မြို့မြို့တော်ခန်းမှာအငိမ့်စားစစ်မှုထမ်းအောင်တွေကိုပြန်လည်ခေါ်ယူကစံစီကြက်ဥတွေထောက်ပံ့ခဲ့ပြီးတီတုစစ်မှုထမ်းမှာပါဝင်ကြဖို့ပြောကြားခဲ့တယ်လို့သိရှိရပါတယ်။ဆက်စကြင်ကသူတို့တွေအကြမ်းမရတော့တဲ့အခါကျတော့အနုနီနဲ့ပြန်လာတာပြန်လာသူတွေကိုမဆုတ
ဒီကနေ့ကတော့ဒီနေ့ပြည်သူ့ကျန်းမာရေးအစီအစဉ်ဖြစ်ပါတယ်။ဒီကနေ့ကတော့ဒီနေ့ပြည်သူ့ကျန်းမာရေးအစီအစဉ်ဖြစ်ပါတယ်။ဒီကနေ့ကတော့ဒီနေ့ပြည်သူ့ကျန်းမာရေးအစီအစဉ်ဖြစ်ပါတယ်။ဒီကနေ့ကတော့ဒီနေ့ပြည်သူ့ကျန်းမာရေးအစီအစဉ်ဖြစ်ပါတယ်။ဒီကနေ့ကတော့ဒီနေ့ပြည်သူ့ကျန်းမာရေးအစီအစဉ်ဖြစ်ပါတယ်။ဒီကနေ့ကတော့ဒီနေ့ပြည်သူ့ကျန်းမာရေးအစီအစဉ
ကျွန်တော်တို့ရဲ့ဒီကနေ့ရဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ရှင်။ နောက်ထပ်တဲ့တဲ့ပုံအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းတိဘောမြို့နယ်မှာစစ်ကောင်စီခြေလှမ်တပ်ရင်ခလေးရ142လေးစက်ခွန်နဲ့စစ်ကောင်စီလက်အောက်ခံပြည်သူစစ်စခန်းများကိုကိုကန့်တပ်MMDA ကတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့တတင်းရရှိပါတယ်ရှင်။တိဘောမြို့မှာနန့်လန်မြို့ဘက်သို့အထွက်လမ်းမှာတည်ရှိပြီးစစ်ကောင်စီအခိုင်အမာတပ်ဆွဲထားတဲ့ခလေးရ142ကိုဩဂတ်လ27ရက်နေ့တွင်တိုက်ခိုက်သိမ်းပိုက
ကိုတိန်ထားတာတိုင်ရင်ထဲမှာကိုကန့်အလန်ထောက်လိုက်ပါပြီလို့အဆိုပါတိုင်ရင်မြက်ကပြောပါတယ်ဒီပေါ်မြို့နယ်နောင်ကောကြီးကြီးရွာတွင်အခြေစိုက်ထားတဲ့ခမရတရား၄၀ခုကိုပြီးခဲ့တဲ့ဇူလိုင်လ၂၆ရက်နေ့မှာစတင်ပြီး MMDA ကတလနီပါအကြတွင်တင်းယူနိုင်ခဲ့ခြင်းဖြစ်ကအဆိုပါတင်းအနီမှာစစ်ကောင်စီလက်အောက်ခံစင်ကြော့ပြည်သူစစ်စခန်း၃ခုရှိပြီးစခန်းအားလုံးသိမ်းပိုက်ပြီးဖြစ်ကြောင်းသိရှိရပါတယ်။တီပေါ်မြို့မှာစစ်ကောင်စီစခန်းများကိုလည်းတအောင်မြို့သားလွတ်မြောက်ရေးတပ်မတော်တရားနာနေနဲ့မဟာမိတ်များကတိုက်ခိုက်နေတာတရားနာနေဦးဆောင်နေပူးပေါင်းတပ်များကတီပေါ်မြို့မှာရေစခန်ထွေအုပ်ရုံအပါအဝင်စစ်ကောင်စီစခန်များကို
ကျွန်တော်တို့ရဲ့ဒေသကြီးကိုဖြစ်ပြီးတော့ခမရ၅၀၃ခမရ၅၀၄အတွင်းတို့စုခွာသွားပြီးယနေ့အထိခုခံတိုက်ခိုက်နေဆဲဖြစ်ကတိုက်ပွဲကာလအတွင်းစစ်ကောင်စီရဲ့၄ချောင်းတိုက်ခိုက်မှုကြောင့်အရသာ၁၄ဦးသေဆုံးပြီး၄၂ဦးဒဏ်ရာရရှိထားကြောင်းတရားနာနေကတရင်ထုတ်ပြန်ချက်များအရတရင်ရရှိပါရယ်ရှင် နောက်ဆုံးတဲ့တဲ့ပုံအနေနဲ့မြမအရေးကိုဖြည့်ရှင်းပြီးမိဒီအစီအစဉ်မဆိုမြမပြည်သူများရဲ့မျှော်မှန်းချက်နဲ့ကိုက်ညီမှုရှိရန်လိုပြီးရေရှည်တည်တဲ့အဖြစ်ဖြစ်ရတဲ့ဆောင်ရွက်တဲ့အစီအစဉ်ဖြစ်ရန်အလွန်အရေးကြီးကြောင်းတာမကြီးဦးကျော်မိုးထွန်းကကုလသမဂ္ဂလုံခြုံရေးကောင်စီမှပြောဆိုခဲ့တယ်လို့တတင်းရရှိပါရယ်ရှင်နိုင်ငံတကာအတိုင်ဝန်အနေဖြင့်မြမပြည်သူများရဲ့အတန်ကိုအလေးနက်ထားနား
feet. The gap went so near Wema, Titan Kerry Lotishi Yabare. Yaman and Yabagadi a chainigo, Yama be do miata. Me do the Uti Yakamia, Poye Tishi Nalinamim Hojane, Mimi Rota, me do Gamia. Yaman and Gaan, Yanchan do Tinado. Taya Wabio do Nangan Pisil Luresana, Talon came when name him Hojang, then Magiga, Longjong Yakansi Mabio, so Kerry Lotishi Yabare. Lashi a chained when Yama be do mia, Tulu and Edima, Nangaraka, a Taiwan ye, Langin, Tija Piatado, a Yeju Sangam Mupin Pietello, Laganga Celebio, so Kerry Lotishi Yabare, Nangaraka, a Taiwan ha, set the art, the Tita Cha Pajan Nayane, Lagano ten, Lena Kayan, Layensi, which is Sisem Alon Pietam Nayan. And I add I pubang sang your atoma darling, Yamanangan and Napian, Democracy Lanjang Bodo, Pian Lechal and Ami Pibi. Ninjan Dinin Dopa Winjango, Penny Nima Pedello, the Magica at the Wicked Lodishi Abare. Told
ထို့သောဖြစ်စီရန်ကုလသမဂ္ဂအထူးသဖြင့်လုံခြုံရေးကောင်စီရဲ့အခန်းကဏ္ဍဟာအလွန်အရေးပါပြီးလုံခြုံရေးကောင်စီအနေဖြင့်ယခုပင်အရေးယူဆောင်ရွက်ရန်မြန်မာတမ်မတ်ကြီးကတိုက်တွန်းတောင်းဆိုခဲ့တယ်လို့သိရှိရပါတယ်။မြန်မာပြည်သူများကနိုင်ငံတကာအတိုင်းအဝန်အားထိရောက်သောအရေးယူဆောင်ရွက်ချက်များနဲ့အကူအညီများပေးရန်ပြင်းပြထန်ထန်တောင်းဆိုနေမှုကိုမြက်ွယ်ပြုခန့်ချင်သည့်အပေါ်စိတ်ပြတ်မိတဲ့အခြ
ဒီနေ့ဒီဇင်ဘာလ20ရက်နေ့ကနေ21ရက်နေ့အထိဖြစ်ပါတယ်။ဒီနေ့ဒီဇင်ဘာလ20ရက်နေ့ကနေ21ရက်နေ့အထိဖြစ်ပါတယ်။ဒီနေ့ဒီဇင်ဘာလ20ရက်နေ့ကနေ21ရက်နေ့အထိဖြစ်ပါတယ်။ဒီနေ့ဒီဇင်ဘာလ20ရက်နေ့ကနေ21ရက်နေ့အထိဖြစ်ပါတယ်။ဒီနေ့ဒီဇင်ဘာလ20ရက်နေ့ကနေ21ရက်နေ့အထိဖြစ်ပါတယ်။ဒီနေ့ဒီဇင်ဘာလ20ရက်နေ့ကနေ21ရက်နေ့အထိဖြစ်ပါတယ်။ဒီနေ
ရှိရပါတယ်ယခုကဲ့သို့ကြာညောင်းသောကာလတစ်လျှောက်တွင်မြန်မာပြည်သူပြည်သားများအထူးသဖြင့်အမျိုးသမီးများနှင့်မိန်းကလေးငယ်များလူငယ်လူရွယ်များမှတရားခံစစ်တပ်မှကျူးလွန်တဲ့ရက်စက်ကြမ်းကြုတ်မှုများနဲ့နိုင်ငံတကာရာဇဝတ်မှုများရဲ့ဒဏ်ကိုခါးစည်းခံနေရကြောင်းထပ်မံအသိပေးခဲ့တယ်လို့တင်ပြရရှိပါတယ်ရှင်